ီပြောလို့ရှိရင်တော့လေအဲ့လိုကျွန်တော်တို့ကလို့ဘွာရဲရောက်လာမဲ့အမျိုးသမီးတွေကိုအဲ့လိုတွန်းကန်နေရများတယ်မလာပါနဲ့ဘာလို့လဲဆိုတော့ဘာလို့ကျွန်တော်ကြောင့်ပဲတည်လို့စစ်မပြေနိုင်ဘူးဟိုဒီစိတ်ဒီချေနေနေရတယ်ဘယ်မှမပြေနိုင်ဘူးဆိုတော့အဲ့လိုတို့ဒုက္ခများပါတယ်ဆုံးပဲကြားရနိုင်တဲ့နေ့တွေကိုဖြတ်သန်းနေရတာဖြစ်တော့ကျွန်တော်ကိုယ်ပိုင်ခံစားချက်တွေကိုကြောက်တဲ့ပဲတင်ထားခြင်းတယ်။ဟုတ်မိုက်နော်အဲ့လိုမျိုးပြောရမှာ။ဟုတ်တကယ်တကယ်မိုက်တယ်။ချီရလေဟိုခုနလေမတရားပြလိုက်တဲ့တကယ်ကကျွန်တော်ဒီဆန်နေစင်းအကူမိုက်နေတယ်ကျွန်တော်လွတ်လွတ်လာလဲကြာပြီးကျွန်တော်အင်တာဗျူးအများကြီးမင်းနေရလဲကြာပြီးကျွန်တော်ဟိုအင်တာဗျူးဖြေခဲ့တဲ့တဝက်လောက်ကလေအဲ့လိုအရင်တော့ဆိုလို့ရှိရင်ကျွန်တော်အချစ်ရည်ပဲဖြစ်ရပြသေးလားဒီကအဲ့လိုမျိုးကျွန်တော်မဖြစ်ချင်ဘူးဘာလို့လဲဆိုတော့ကျွန်တော်ကိုယ်ကကျွန်တော် relationship ထက်ကျွန်တော်ဘာကြီးလောက်ထားလဲကျွန်တော်ဘာရိုက်ထားလဲဟိုသူဘယ်လိုဖြတ်တန်းနေလဲဆိုရဲဟာမျိုးဟိုဒီ audience ကိုပို့ပြီးသိစေချင်တဲ့အပိုင်းရှိတယ်ခင်ဗျာဆိုတော့အဲ့ဒါလေးတွေကိုဒီနောက်ပိုင်းမှာပို့ပြီးတော့ပြောချင်တယ်အဲ့တော့ဟိုအကိုရီမားတွေဒီ channel တွေကိုလည်းအဲ့လိုပြောချင်တာမျိုးอ่ะကျွန်တော်ဟိုလေအဲ့အလုပ်တွေနဲ့ပတ်သက်ပြီးတော့ဟာလေးကိုကို highlight ပြီးဖြစ်စေချင်တာပေါ့နော်အဲ့ကျွန်တော် request လေးလုပ်တာပါဟုတ်အချိန်ရတော့သိပြီးပြူးချမရှိပါဘူးအတိုင်းပါအချိန်နဲ့ပတ်တယ်နော် private key private public ဒီတော့မသိဘူးကျွန်တော်မရှိတော့မသိဘူးပေါ့နော်ကိုလေးပြောပါကျွန်တော်ကတော့ဘယ်လိုတွေးထားလဲဆိုတော့လူဖြစ်တာဒုက္ခလीနော်အဲ့တော့ကျွန်တော်ရဲ့နေ့စဉ်စုပ်ပြဲကြရနိုင်တဲ့နေ့တွေကိုဖြတ်သန်းနေရတာဖြစ်တော့ကျွန်တော်ကိုယ်ပိုင်ခံစားချက်တွေကိုကြောက်တဲ့ပဲတင်ထားခြင်းလေ။ဘာမိုက်နော်အဲ့လိုမျိုးပြောရမှာ။ဟုတ်တယ်တကယ်မိုက်တယ်။ဒီကောင်ဆာရမ်းဖတ်တော့အဲ့လိုတကီပိုင်ရုပ်ရှင်စကလုံးကျွတ်ကျွတ်ပြောတတ်တယ်။ကြောနည်းနည်းလို့ပြင်မှာပဲစကားပြောရမှာဖြစ်တဲ့တော့လို့ရှမ်းညာငါပြောတယ်လက်ရှိပါ။ဘယ်လိုပြောရမလဲ။ဆုံးနာပြောခဲ့သလိုပဲကျွန်တော်စုပ်ပြေကားရနေတဲ့နေ့တွေဖြတ်တန်းနေရတာလို့ကိုကိုဘောကအဲ့လိုတွေးထားတာဆိုတော့ဟိုဘယ်လိုပြောရမလဲဟုတ်ပါဗျာအဲ့လိုထက်လေဟိုဒီ character ကိုကျွန်တော်ချစ်ရမယ်ဆိုရင်ဒီ character ကိုပဲကျွန်တော်ချစ်ချင်တယ်ပေါ့နော်ကျွန်တော်ကိုကျွန်တော်တော့မပြထန်းထားဘူးဖြစ်လာတဲ့စိတ်ချင်နေပုံအောင်မူတည်တယ်ပေါ့ဟုတ်အတီပြောလို့ရှိရင်တော့လေအဲ့လိုကျွန်တော်တို့ကလို့ဘွာတဲ့ရောက်လာမဲ့အမျိုးသမီးတွေကိုတွန်းကန်နေရများတယ်မလာပါနဲ့ဘာလို့လဲဆိုတော့ဘာလို့ကျွန်တော်ပဲတည်လို့စစ်မပြေနိုင်ဘူးဟိုဒီစိတ်ဒီချေနေနေရတယ်ဘယ်မှမပြေနိုင်ဘူးဆိုတော့အဲ့လိုတို့ဒုက္ခများပါတယ်နော်ထွက်ပြေးနေရပါဆိုဟိုထွက်ပြေးနေရတော့မဟုတ်ပါဘူးဟိုဒုက္ခရောက်မှဆိုလို့ပါအကုန်လုံးလေအဲ့ကြတန်လိုက်လို့ပေါ့တွန်းအားတွေပဲထွက်တာဆိုတော့တန်လိုက်ဆွဲကတ်တာဒီမှာဟောတွန်းနေပါလေရှင်ဟုတ်ကဲ့ရောင်းရတော့ဟုတ်ကဲ့ကျွန်တော်ကတော့အဲ့လိုမျိုးတခုခုပေါင်ကန့်သက်ထားတာမျိုးတော့မရှိနေပါဘူး။ဘာလို့လဲဆိုတော့ဟိုဒါစိတ်ခံစားမှုနဲ့ဆိုင်တဲ့ကိစ္စလေ။နောက်အနာဂတ်မှာစိတ်ခံစားမှုကဘာဖြစ်လာမလဲဆိုတော့ကျွန်တော်လည်းမသိဘူး။လူရဲ့စိတ်ကအမျိုးမျိုးရှိတာကိုဆိုတဲ့အခါကျတော့ဟိုကျွန်တော်ရဲ့အမြင်ကလည်းကျွန်တော်တို့အတွေ့တိုင်းလေးရှိနေလိမ့်မယ်။ဆိုတော့တယောက်နဲ့တယောက်တော့မတူညီနိုင်ဘူးပေါ့လေ။ဘလို့ဖြစ်ဖြစ်ကို relationship ဖြစ်ဖို့ဒီတော့တိဆောက်ပြီးသွားလို့ရှိရင်တော့အကောင်းဆုံး treatment ပေးတာကတော့ကောင်းလို့လုပ်ထင်လာပါတော့ကျွန်တော်ကတော့ဟိုတရုတ်ဆောင်တာမှအပြင်ကျွန်တော်ကိုကျွန်တော်တခုခုမှအထူးကြုံနေလို့မထင်ဘူးဥပမာ relationship တွေပါလေလို့မပြောပြတတ်ဘူးဟုတ်တယ်ဟုတ်လားဘာလို့ဆိုကျွန်တော်လူတိုင်းကစိတ်ကံစားမှုဆိုတာဟိုအကန့်အသတ်မဲ့လေကျွန်တော်တို့ကဖြစ်ချင်တာဖြစ်လို့ရတယ်ကသိရမလားဟိုကျွန်တော်တို့ကဘလို့မျိုးသမီးလေးမျိုးကိုချစ်ပါတယ်ဆိုတာမျိုးပြောထားပြီးတော့ကျွန်တော်တို့တွေ့ရမျိုးသမီးကလည်းအဲ့လိုပုံစံဟုတ်ချင်မှလည်းဟုတ်သွားမယ်။အရင်ခုမှကအချိန်နဲ့ကန့်သက်လို့မရဘူး။ဘောင်တစ်ခုနဲ့ကန့်သက်လို့မရဘူးပေါ့နော်။ဟုတ်ပါဘူး။လုံးသားရဲ့စီစားရတဲ့အတိုင်းပဲ။ဒါပါပဲ။ဟောဒါလည်းပြောတတ်ပါဘူး။ဟောဒီမှာတော့အဲ့လိုနည်းနည်းခက်ဆူးဆူးပေါ့နော်။အဲ့လိုအချစ်ကအချစ်ဆိုတာကအဲ့လိုရယူဖို့တပယ်အဲ့လိုအရန်လူချင်းတတ်မှတ်တဲ့စိတ်နဲ့ပဲအချစ်နဲ့ဝင်လိုက်တဲ့အဲ့လိုပေါင်းလေးပေါ့နော်။ဆူဆူကောင်းဟုတ်ချစ်ဆိုတာချစ်ချင်တဲ့သူချစ်မှာပဲငါယူဆတာရှင်းတယ်ငါပိုင်တဲ့ဟာငါချစ်တယ်ငါချစ်ရယူခြင်းမဟုတ်ပါတဲ့ဒါချစ်နေရပြောဆိုပုံစံလေးတွေတောက်ဆောင်မတင်မကြပါဘောเนาะအဲ့လိုကိုကဟိုရယူခြင်းတာလည်းပါတယ်လို့ကိုကသူပြောနေရအောင်ငေးကြည့်နေခြင်းတာလည်းပါတယ်ဟုတ်ပါဘာတိခါ
တယောက်ကိုချစ်တယ်ဆိုတာအဲ့လူယောက်နာမှာဒီရိုက်ကွေးလုံးနေတဲ့အချိန်တွေမှာကိုလေးကကျွန်တော်အကူတယောက်နေတယ်လို့ကျွန်တော်တို့တခြား view site ပြီးတော့ဟိုတချို့အရာလေးတွေမှာဟိုနောက်ကနေလိုက်ပြီးတော့အဲ့လိုမျိုးစဉ်းပြေလားဗာလားလို့အဲ့လိုလာလာမေးပြီးတော့အဲ့လိုလိုက်လို့ပြီးခဲ့ရတယ်ကျွန်တော်တက်ခွန်အားရအောင်ပြောင်းနေလားပြောင်းနေလားကြောက်နေလားဒါဆင်းအဆုံးနဲ့ခုနကပြောတာအဲဆင်းမပါပဲဒါပေမဲ့အဲ့လိုပဲကိုယ်ဆင်းမပါလဲလိုက်ခဲ့ပြီဟိုကျွန်တော်တို့ရှူတင်မှာအဲ့လိုရှူတင်ရကြတော့လို့လေဟိုဘယ်လိုပြောမလဲဆင်းနိုင်ဟိုအဲ့လိုမျိုးစီပြီးရိုက်တာမျိုးမဟုတ်ဘူးပေါ့နော်ဒီတနေရာမှာသူ့ဆင်းပါတဲ့ဟာမျိုးဆိုလို့ရှိရင်ကျွန်တော်ဆင်းပါတဲ့ဟာမျိုးလည်းရှိနေတဲ့အဲ့တော့စုံရတာတဆင်းပဲဆိုပေမဲ့ရှူတင်နောက်ွယ်မှာတော့ကင်မရာနောက်ွယ်မှာတော့ကျွန်တော်ကစုံပြစ်တယ်အဲ့လိုမျိုးလေးရောရှိရဲ့ဟုတ်ဟုတ်အဲ့လိုအဲ့လိုအခြေလေးပေါ့နော်ကျွန်တော်ပထမဆုံးရိုက်တဲ့နေ့မှာဆိုရင်လည်းအဲ့လိုမျိုးဒီကျွန်တော်ကကင်မရာကြီးနဲ့အကြာကြီးဝင်းနေခဲ့တာဟုတ်ဆိုတော့ပြန်ဟိုပါပေါ့နော်ကင်မရာရှိရောက်လာတဲ့အချိန်မှာအဲ့လိုဟိုတချို့သောတန်ရှင်လေးပါလေးရှိနေမှာဆိုလို့သူအဲ့လိုလာလာမီးပြရပါရှိပါတယ်ဒါပေမဲ့အေးဆေးပါကပ်ပြောပြပါအောင်ဆင်းဟိုပထမပြန်ရောက်လာတဲ့အချိန်မှာဘယ်လိုမျိုးလေးရှိနေပါလဲအဆင်ပြေတာ okay ရလားရလို့ပဲလားအကုန်လုံးကတော့ဟိုပါပဲဒီနောက်ပြီးတော့ဒီ team တစ်ခုလုံးကတည်တည်ချာချာစနစ်တကျအလုပ်လုပ်ကြတယ်အချိန်လည်းတိကျတယ်နောက်ပြီးတော့ဒီခံစားမှုတစ်ခုခုကိုမရောက်ရအောင်ရိုက်နိုင်ရိုက်တဲ့ team တစ်ခုဖြစ်နေတော့ဒါကျွန်တော်တို့တက်ကတော်တော်လေးအဆင်ပြေပါတယ်ဟုတ်ကဲ့ပါဟိုဒါပါနဲ့ဒီလေးကိုအားငယ်မှာဆိုရင်အများပေးမှပေးနေပါဘီလို့ကျွန်တော်ကတော့ဟိုရှေ့မှာလဲကျွန်တော်ရုပ်ရှင်ကားကြီးလဲဒီလိုရိုက်ပြီးွားရေပေါ့နော်ပြီးတော့ရှေ့နောက်ပြီးတော့ shop လေးတခုလဲဒီလိုရိုက်ဖြစ်ထားတဲ့ဟာမျိုးရှိရဲ့အဲရှိရဲ့ခါကျတော့အဲဝင့်လေးပြောမယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဆိုရင်ကျွန်တော်ကသူ့မှမဟုတ်ဘူးမျိုးအဲကြော်စုံးမှမဟုတ်ဘူးကျွန်တော်ခြား talent တွေကိုလဲကျွန်တော်ပေးစရာရှိရာတွေပေးစရာရှိရဲဆိုတာ sharing လုပ်တယ်ပေါ့နော် sharing caring သုံးနှစ်ကျွန်တော်3-4နှစ်လောက်မှတည်လာတဲ့အရာတခုကိုသူ့နဲ့စကားပြောကြည့်လိုက်လို့ကျွန်တော်3မိနစ်လောက်နဲ့စကားပြောလိုက်တယ်သူတို့အဲ့ဒီဟာကြီးကိုသူတို့လက်ခံပြီးယူဝါနိုင်တယ်ဆိုလို့ရှိရင်တော့ဟိုတိုးတက်ကောင်းတာပေါ့လေကျွန်တော်အဲ့လိုအတွေးနဲ့ပဲ sharing လုပ်ဖြစ်တာပါဆိုတော့ကြော်စောမှမဟုတ်ဘူးကျွန်တော်ချားလူကြီးဆိုလို့ရှိရင်လည်းဒီလိုပဲ share ပေးဖြစ်တယ်ဟိုအဆင်ပြေတဲ့လူကတော့ယူပေါ့လေဟိုအဆင်မပြေတော့လည်းဟိုခါခဲ့လို့ရပါတယ်ဟိုပြီးတော့ကျွန်တော်ကျတော့လည်းအမြဲလေးလာနေရတင်ယူနေရတဲ့လူဖြစ်တဲ့အတွက်သူတို့ ਈ စီကလည်းကျွန်တော်အများကြီးပြန်ပြီးတင်ယူရတဲ့ဘိုက်တွေအများကြီးရှိတယ်။ကျွန်တော်ဆိုလို့ရှိရင်ဓာတ်ပုံရိုက်ခံတဲ့ခါမှာအသိပြီးပုံစံမကျဘူး။ဟိုငနေတတ်ဘူးပေါ့နော်။အားဆိုလည်းကျွန်တော်ကိုကြီးလေးစီကပြန်တင်ရတဲ့ဘိုက်တွေရှိတယ်။နည်းနည်းပေးများတဲ့ဟာလေး။ဓာတ်ပုံရိုက်ခံမှာလုံးဝထားကြရတာ။ဟာတကယ်ထားကြရမှာ။သူ့ရဲ့ page ဝင်ကြည့်လိုက်ပါလား။အရင်မိုက်တယ်။ဟိုပို့စီကဂျူဝါ။ဒီကားလေးကဇူလိုင်လ14ရက်နေ့ Channel G မှာစပြီးတော့ပြမယ်စနေတနေ့နေ့တွေကည9:00တင်ပြီးမှပြမှာပေါ့နော်ဆိုတော့ဒီမှာပါတဲ့ talent တွေကတော့အသုံကွန်ဆိုင်နဲ့ဒီစာလေးထူးခြားထားတဲ့အပြင် writer တွေရော production အကုန်လုံးကတော့ဟိုဒီစာလေးအားထည့်တာမျိုးဖြစ်တဲ့အတွက်ကောင်းမွန်တဲ့ result တစ်ခုကိုတော့မြင်ရမှာကျွန်တော်အကောင်းဆုံးထူးခြားထားပါတယ်